ကျွန်တော်ကိုဖမ်းမိတယ်ဆိုပြီးတော့ကောလာဟလာထွက်တာတော့ကျွန်တော်မပြောတော့မှအားလုံးလည်းခံမှန်းမိမှာပါအောင်ဆိုတော့စစ်ကောင်စီကဒေါ်လာရေးအချိန်ဟိုမြန်မာနေတဲ့အချိန်မှာအဲ့ဒီအချိန်ဟိုနောက်မှာပဲအဲလူတွေတချို့စိတ်ဓာတ်တွေတက်ကြွပြီးတော့ပါလာကြတယ်ဘိုးဘိုးပြီးတော့ဒီဒေါ်လာရေးမီးကနိုင်ငံအနှံ့လောင်ကျွမ်းပြီးတော့သူတို့တွေအတော့ဒီဖြည့်ရှင်းရခက်လောက်အောင်ပေါ့အာဝဉ္စံရခက်လောက်အောင်အနေထားဖြစ်နေတော့အဲ့ဒီအချိန်ဟိုရက်သက်မှုတချို့လည်းစိတ်ခံစားမှုနောက်မှာစိတ်ဓာတ်တက်ကြွမှုစိတ်ဓာတ်ကြဆင်းမှုဆိုတာဖြစ်တဲ့အနေအထားရှိတော့ဒါဒေါ်လာသမားတွေရဲ့စိတ်ဓာတ်ကိုရိုက်ချိုးဖို့အတင်ကြီးကသူတို့တိလွယ်မဲ့လူတွေကြာဆုံးသွားပြီဆိုတဲ့အတိပဲတက်ရအောင်ဒါဆိုင်ဝါလွန်တာပဲဒါနဲ့ပတ်သက်ပြီးရေရှည်မှာသူတို့ဟိုဒီတင်းကိုမှန်တရားမဟုတ်တဲ့ရေရှည်မှာထိမထားနိုင်ဘူးဆိုတာတိတယ်ဒါပေမဲ့လို့ဆိုင်ဝါပေါ့ဟုတ်ကဲ့လက်တလို့စိတ်ဓာတ်ကြဆင်းမှုပဲဖြစ်ဖြစ်ဒါအဲ့ဒါကိုဖန်တီးတယ်လို့ကျွန်တော်ပြောခြင်းဟုတ်ကဲ့ဟုတ်ဒေါ်လာသမားရဲ့စိတ်ဓာတ်ဒီသူရဲ့စိတ်ဓာတ်ကိုတိုက်ချိုးတဲ့သဘောပါအဲ့ဒါကြီးကပုံတို့အဲ့ဒီပုံကြီးကကြာပြီကျွန်တော်ထင်တယ်ကလေးဘက်ကလိုလိုမသိသိကြာကြာလည်းမသိဘူးအဲ့ဒီပုံကကြာလည်းကြာနေတချို့တွေကသိကျွန်တော်တမအဲ့ဒီပုံကိုသူများပြောမှအဲ့ဒါပုံဟောင်းကြီးဆိုတာသိသူတို့ကိုယ်တိုင်အရင်ရှိပြီးသားပုံကြီးကိုဒါနည်းနည်းဟိတ်ခံလောက်တာပေါ့ကဲဆိုင်ဝါထဲတော့ဒါနိုင်ငံလုံးကလည်းဒီပုံကိုမြင်လိုက်တာနဲ့ကျွန်တော်သိကြတာမှမဟုတ်တာတချို့ကြတော့အဝေးရပဲနာမည်ကိုသိနေလူမမြင်ဘူးဒီလိုပုံကြီးနဲ့တက်လာတယ်ဆိုတော့နည်းနည်းလေးရုပ်သိရှိတယ်အောင်ဖန်တီးလိုက်ဟုတ်မဟုတ်လောက်တဲ့အကျင့်သူတို့အလုပ်ဘူးဒါဟုတ်မဟုတ်ဟုတ်တက်တည်လေးနဲ့ပြမယ်ဆိုတဲ့ပုံစံမျိုးဖန်တီးတာပါဆက်ကိုတောက်ကနေလူတွေကသူတို့ဒီစစ်တပ်ရဲ့အယုဒ္ဓမှုတွေနဲ့အရေးချင်းညံဖြင်းမှုတွေကြောင့်အယုဒ္ဓမှုတွေတောင်ဒီလိုတိုင်းပြည်ပေါ်မှာမတရားလာလုပ်ခဲ့တယ်။ဒါမှမဟုတ်သူတို့ရဲ့အရေးချင်းညံဖြင်းမှုတွေကြောင့်သူတို့ရဲ့လုပ်ငန်းကိုသူတို့ကောင်းတယ်မပေါ်နိုင်ဘူးကြာရှုံးနေတယ်။အဲသူဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့အုပ်စုနှစ်ခု꿰လိုက်ပြီဆိုရင်အဲ့ဒီအုပ်စုနှစ်ခုရဲ့နောက်မှာလိုက်ပါတဲ့ပြည်သက်လည်း꿰ကြတာကိုအနည်းနဲ့အများပဲ꿰လိုက်တယ်။သူပြည်သက်နဲ့သူစိုးစိုးကောင်းကောင်းစိုးလဲစိုးတဲ့အုပ်စုကိုစိုးတဲ့လူကထောက်ခံပြီးတော့ယုံမှားလဲယုံမှားတဲ့အုပ်စုကိုယုံမှားတဲ့လူကထောက်ခံတယ်အဲလိုထောက်ခံတဲ့အခါမှာကိုယ်ထောက်ခံထားတဲ့ကိုဘယ်လိုပြောမလို့ညာကိုအားပေးနေတဲ့အဖွဲ့အစည်းအပေါ်မှာပြည်မြတ်တန်ထိုးနှံနေတဲ့လူပုဂ္ဂိုလ်တွေအဲလူပုဂ္ဂိုလ်တွေကိုသူတို့ကြာဆုံးတယ်ဆိုတဲ့ဟာမျိုးစိတ်ကူးယဉ်ညံ့တာဟုတ်ကဲ့လေအဲအဲ့တော့သူတို့ဒီကျွန်တော်ကိုကျွန်တော်ကသူတို့ရဲ့သူတို့ယုံကြည်အားကိုးနေတဲ့စစ်ကောင်စီကိုကျွန်တော်တို့ဒီသကိုင်းတိုင်းမှာကျွန်တော်တို့ညီကိုတွေကပြင်းပြထန်ထန်ထိုးနှက်နေတာဟောအဲ့တော့သူတို့တွေကဒီလိုလူတော့ကြာသွားပြီဆိုတာမျိုးသူတို့ဟုတ်ဟုတ်မဟုတ်ဟုတ်သူတို့ပါဇက်ကအော်ဂျင်နေသူတို့ page တွေမှာတင်ပြီးတော့သူတို့အောင်ပွဲခံနေတယ်ဟုတ်ကဲ့ပြီးတော့ခုနံပြောတဲ့ site wire ရောပေါ့ဟုတ်ကဲ့ကျန်တဲ့ကျန်တဲ့လူတွေရဲ့စိတ်ဓာတ်ကိုခံစားစိတ်ခံစားမှုတစုံတရာအဲ့တော့ညွှန်းသွားစေမယ့်ပုံတံဖြစ်အောင်ဟုတ်ကဲ့ရှင်းကြလားဒါတော့ပဲကျွန်တော်တို့မြင်တတ်တယ်အချမ်းတို့ကအကျင့်တန်အကျံပေါ်ဆိုလိုပဲကြမကောင်းတဲ့ဘက်မှာပဲဖြစ်ဖြစ်ကောင်းတဲ့ဘက်မှာပဲဖြစ်ဖြစ်အကျင့်တန်လာပြီဆိုအကျံပေါ်တာပဲအဲ့တော့တို့ကမကောင်းတဲ့ဘက်မှာအကျင့်တန်တဲ့လူတွေဆိုတော့အဲမကောင်းတဲ့အကျံတွေကတော့ကျွန်တော်တို့ထပ်ပို့ပြီးပေါ်မှာပဲအဲ့တော့တို့ဘာတွေကြံနေလဲဆိုတာပြည့်ပြည့်စုံစုံတော့မသိနိုင်ဘူးဒါပေမဲ့ဒါကဘယ်မှာလာအလုပ်တွေပါပဲသိပြီဆိုကျွန်တော်တို့ရောလိုက်ခံစားနေမှာမဟုတ်စကိုင်းတိုင်းမှာဒေါ်လာရင်းနဲ့ပတ်သက်ပြီးဆောင်ရွက်နေရတဲ့နေသားကတော့ပျော်စရာကြီးလို့ပြောရမှာပါဗျာအဆိုးတဲ့အကောင်ပေါ့ဟိုလွတ်လပ်ရေးဆိုတာကိုဘိုလ်ချုပ်ကလာယူပေးသွားကြတာကျွန်တော်တို့တိုင်းသူပြည်သားတွေလွတ်လပ်ရေးမြင်ကူးကြဘူးဗျာအဲ့လွတ်လပ်ရေးကအတန်အနာကြားဖို့ပြီးတော့ခံလဲမခံသာဘူးအဲ့လွတ်လပ်ရေးပြောင်းတယ်ဒါပေမဲ့မထင်မှဖက်နဲ့ကျွန်တော်တို့ပြီးခဲ့တဲ့9နှစ်လောက်ကအမေစုကအဲ့ဒီလွတ်လပ်ရေးကိုလှပ်ပြသွားတယ်ကျွန်တော်တို့ခဏတစ်ဖြုတ်မြင်လိုက်ကြတယ်ပြည်သူတွေအဲ့မဲ့အဲ့အရာကြီးကိုအတင်းအားမှဒီအချမ်းဖတ်စေအုပ်စုကပြန်ပြီးတော့မစုလက်ထဲနဲ့လွတ်ယူသွားတယ်ကျွန်တော်တို့ပြည်သူတွေလက်ထဲနဲ့လွတ်ယူသွားတယ်ကျွန်တော်တို့လွတ်လပ်ရေးကိုညှိနှိုင်းအောင်ပဲခံစားလိုက်ဒါမှမဟုတ်ကျွန်တော်တို့ကလွတ်လပ်ရေးအရသာကိုသိသွားတယ်ပြီးတော့ဒါကငါတို့လည်းရသင့်တယ်ငါတို့မျိုးဆက်တွေလည်းရသင့်တယ်နော်ငါတို့ကဒီနိုင်ငံကြီးတစ်ခုလုံးအကျဉ်းချခံနေတဲ့ဘဝကနေပြီးတော့လွတ်မြောက်ပြီ
ยองงารุမျိုးဇက်တွေရောငါတို့နိုင်ငံလွတ်လပ်ရေးရလွတ်မြောက်တိုင်မယ်ဆိုတော့ဆုံးဖြတ်ချက်ချခဲ့ကြအဲ့လိုချခဲ့ကြတယ်တန်းဒီလုံးတွေရမှာကျွန်တော်တို့စကိုင်းတိုင်းလေးကပို့ပြီးတော့ညီညီညွတ်ညွတ်နဲ့အားတိုက်အင်တိုက်လောက်ကြတယ်တိုင်းတစ်ခုဖြစ်တယ်ပိုက်ပွဲထဲမှာကြောက်ကြောက်လန့်လန့်နဲ့စိုးရိမ်စိတ်တွေနဲ့ပြည့်ရင်ခိုင်ရင်နဲ့အပြင်ထွက်လာတဲ့အခါမှာဒီဟာသားတွေဖြစ်တယ
sik jo oh jenar lu asure akang bo i sik kaung di lu jenar lu dai nga ni go re ta ni la ni tin sai mi lo sik ga ni do lan yit u pong daran myo na dai ji a twa sik taung lan na dai khai ni ja le a lo dai ni la ni so yo ba le sin ni di ga lo yo ba le so bi me ya nu na thait dai a twe so ဒေတာဖြစ်တဲ့အတွက်အခြားတရားအနာတရားတွေလည်းရှိပါဘူး။ဟုတ်ကဲ့။ကျွန်တော်တို့သွေးတွေရှိတယ်၊မီးတွေရှိတယ်။ခန္ဓာကိုယ်တွေကသွေးထွက်တယ်။စာအုပ်တွေမှာမီးလောင်ကျွမ်းတယ်။နော်ဒေတာမှာအနာတရားတွေလည်းအများကြီးရှိတယ်။အခြားတိုင်းတွေတခြားမျိုးကိုယ်တွေလည်းကျွန်တော်လူမျိုးဖြစ်စေခြင်း။အလွတ်မဲ့ကျွန်တော်တို့ရင်ဆိုင်ရမယ့်တမိုင်းမှာကျွန်တော်တို့တော်လန်ရေးကျွန်တော်တို့ရဲ့အာသာနေဆိုရက်ယောက်ျားပိသားကွန်လူပိသားကွန်နေဟုတ်ရဲ့အဲ့ဒါတွေကိုဖန်ပြီးကွန်ရတယ်အဲ့ဒါကျွန်တော်တို့အားရတယ်ဒီနဲ့တယ်အခုကျွန်တော်တို့ရှေ့အဖိုးအွားတွေအဖေမေတွေမှာလဲဒီခွင့်ရေးကိုကြုံခဲ့ပြီမင်းတို့မလုံနိုင်ဘူးသူတို့ပြပြောတာမဟုတ်ကျွန်တော်တို့လုံနိုင်လုံမယ်ကြာလဲရမယ်ကျွန်တော်တို့မျိုးဆက်မှာကျွန်တော်တို့အိုင်းဒီကျွန်တော်တို့အနာဂတ်ဒီနာဂတ်တွေအတွက်လွတ်လပ်ရေကျွန်တော်တို့လက်နဲ့ကျွန်တော်တို့ယူဆောင်ပေးခွင့်ရအဲ့တော့ကျွန်တော်တို့အားရချင်တယ်ဟိုဒါကြီးကစည်ရေးပေါ့စည်ရေးကာလာကြီးဖြစ်နေကျွန်တော်တို့ရဲ့လွတ်မြောက်ခွင့်ကိုအတင်းအားမအနိုင်ကျင့်ပြီးယူထားတဲ့ဒီစံပတ်စေအုပ်စုနဲ့ကျွန်တော်တို့ကဆင်းမြန်းတာဖွင့်လိုက်ကြတဲ့တိုင်းဒီလုံးမှာတော်လန်ရေးကိုဖြန့်ခင်းလိုက်အဲ့တော့တိုင်းဒီလုံးမှာစစ်မြေပြင်ဖြစ်နေပြီမတိုက်သေးရင်တော့မဖြစ်ဘူးတိုက်တဲ့နေရာတွေဖြစ်ကုန်မတိုက်သေးလို့မဖြစ်တဲ့နေရာတွေကရောတကယ်တမ်းကအဲ့ဒီစစ်ဘေးတံကိုမခံရဘူးလားမမင်းနဲ့နောင်ကျရင်ဘုခံရတယ်ဟုတ်ကဲ့တကယ်လို့ဒါကျွန်တော်တို့အဲ့လိုစစ်မြေပြင်နေနေခဲ့လို့ဤသူရဲ့ဒီပုံတွန်းလံမှုတွေနေခဲ့လို့စစ်မြေပြင်နေလဲနေတယ်ဆိုရင်အောင်မြင်မှုကနေလိုက်အောင်မြင်မှုကဟိုရကြမှာရတယ်အဲ့ဒါဆိုရင်တော့ဒီစစ်အုပ်စုရဲ့ဧဒံမရေလိုမျိုးကျွန်တော်တို့တိုင်းပြည်ကြီးကဘာဒီတွေလို့တော့ပြောရလိမ့်မယ်ဒီကောင်တွေကအနိုင်ကျင့်တော့မခံရလိမ့်မယ်အဲ့ဒီတော့ကျွန်တော်တို့ကအဲ့ဒါကိုဟိုနေရာဆောင်ကနေဒီထားကြွအသေးစင်းတယ်အားလုံးဒီတိုက်ယူမှာရမယ်အရေးမှာကျွန်တော်တို့ငေးမနေနဲ့တွေးမနေနဲ့တိုက်ကြအဲ့လိုတိုက်ညီလက်ညီမရှိလို့ဒီဒေါ်လာရေးကာလစေးကာလတားရှိမယ်ဆိုရင်သူတို့ဘယ်တော့ပဲဒီကိုထွက်ဆောင်နေတယ်အချိန်တိုင်းအဲ့ဒီတန်ရိုက်ခတ်တာအလိုအဖက်တည်ဆုံးမှုတွေရှိလာမယ်အလိုအဖက်လောင်ကျွမ်းပျက်စီးမှုတွေရှိလာမယ်အချိန်လေးအဲ့ဒီအချိန်ကြာလာတာနဲ့များအသက်တွေအလိုအဖက်ပြေးရမယ်စီးတဲ့ဥစ္စာတွေမလိုအဖက်ဆုံးရှုံးမယ်ကျွန်တော်တို့လုပ်เสียရှိတာလေးကိုဟိုကျွန်တော်တို့ဟိုကဒီဆောက်ဖို့တွေအတွက်အချိန်လေးနှောင့်နှင်းနေလိုက်ဒါကြီးကဖြိုဖျက်ချပြီးမှအစ်စ်ပြန်ဆောက်ရမှာမှန်ပြည့်ရတဲ့အနေရောကိုနိုင်ရနေရနေဝန်ပါတော့ဒီစစ်ကောင်စီအကြမ်းဖက်အုပ်စုဂျန်နေရာကြီးကိုဖျော်ဖြတ်ပြတန်းကြီးလက်ကြီးနဲ့ဝိုင်းလောရင်ကာလတိုးသွားမယ်ညံညံပြီးလိုက်မယ်တော့မှပြီးမယ်အရေးကိုဘေးရနေတွေ့ကြည့်တွေ့မနေနဲ့ငေးမနေနဲ့ကြောက်မနေနဲ့ကျွန်တော်တို့နဲ့အတူတူအားလုံးလက်တွဲပါကြကျွန်တော်တို့စကိုင်းတိုင်းတိုင်းနဲ့တင်တော်မှကြာရခက်အောင်စဉ်းမျက်နှာဖွင့်နေအားလုံးတော့ဒီတနိုင်ငံလုံးမှာရှိတဲ့ညီကိုတွေလားတပြိုင်တူထကြွကြည့်တာတလားတော့ဖြစ်ပေါ်တယ်တကယ်ပေါ်တယ်ဟုတ်ကဲ့နော်အဲ့ဒီကြံမြန်မြန်ပြန်ပြီးတိဆောက်မှာကျွန်တော်တို့လိုချင်တဲ့နိုင်ငံမြန်မြန်ပြန်တိဆောက်ပြီးကျွန်တော်တို့လိုချင်တဲ့ဘဝတွေကျွန်တော်တို့ပြန်ဖန်တီးကျွန်တော်ဖိဆက်ပြောချင်တာတော့နိုင်ငံလုံးမှာရှိတဲ့ညီကိုတွေဒီဒေါ်လာရင်းကာလာဒီတာရှင်းနေရင်ဘယ်လိုပဲရှောင်းနေရှောင်းနေအသက်တွေပေးရမယ်စီးစိမ်တွေပေးရမယ်မလိုအပ်တဲ့ဟိုအပြည့်အစည်းနဲ့ဖိဆက်မှုတွေများလိုက်မယ်အဲ့တော့ဒိုနိုင်နေမြတ်ဒိုအောင်အားလုံးညွတ်ညွတ်နိုင်ငံလုံးထားကြွပေးကြပါ